အားလုံးပဲမင်္ဂလာပါပိုးပေါင်း YouTube Channel ကနေပြီဆိုတော့ကြိုဆိုပါတယ်ကျွန်တော်ဒီနေ့ဖတ်ကြားပေးမှာကတော့ဆရာထင်လင်းရေးထားတဲ့မြစ်တန်ရှင်မာလီပိုလီယာနာဆိုတဲ့စာအုပ်ပဲဖြစ်ပါတယ်အပိုင်းစနစ်ကိုဆက်လက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာအခန်း25မတင်မကြအရှင်တမမဟဲတန်တန်အိမ်ကြီးတို့ဂျွန်ဘဲတန်တန်လာသည်နေ့နောက်တရက်ကတော်ပေါ်လီသည်ပေါ်လီယာနာအားအထူးကုဆရာဝန်ရောက်လာမည်အကြောင်းကိုကြိုပြောပြထားရန်တာဝန်ကိုသူကိုယ်တိုင်ယူလိုက်သည်သမီးလေးပေါ်လီယာနာသမီးလေးမြန်မြန်နေကောင်းအောင်လေဒေါက်တာဝါရန်အပြင်အကြံဉာဏ်ပေးဖို့အခြားဆရာဝန်တစ်ယောက်ခေါ်ဖို့ဆုံးဖြတ်ထားတယ်လေပေါ်လီယာနာ၏မျက်နှာပေါ်တွင်ပျော်ရွှင်သွားသည့်အရေးအယောင်များပေါ်လာကဒေါက်တာချစ်လက်တန်ပေါ်အန်ဒီပေါ်လီဟုတ်လားသမီးလေးဒေါက်တာချစ်လက်တန်ကိုတိတ်ချစ်ချင်တာပဲတစ်ချိန်လုံးသူ့ကိုမျှော်နေတာပေါ့ဒါပေမဲ့အန်ဒီကဒီနေ့ကလေသာပြင်းမောက်ကနေသူ့ကိုမြင်သွားတာကိုစိတ်ဆိုးလို့သူ့ကိုမလိုချင်ဘူးဟုတ်လားသမီးကလည်းဒါကြောင့်ဘာမှမပြောချင်တာအခုအန်ဒီကသူ့ကိုလိုချင်နေဆိုတော့သမီးကသိပ်ဝန်းတာတာပေါ့ဟုပြောလျာအန်ဒီပေါ်လီမျက်နှာမှာဖြူတလဲညီတလဲနဲ့နေရာခက်လျက်ရှိတော့လဲသူစကားပြောတော့အခါခပ်ပေါ့ပေါ့ question ရှင်ပင်ပြောရန်အားထုတ်နေကြောင်းသိသာလာပြီโอ้မဟုတ်ဘူးသမီးလေးရဲ့အနေပြောလာဒေါက်တာချစ်လက်တန်မဟုတ်ဘူးလေဆရာဝန်အစ်စ်လေတိတ်နာမည်ကျော်တဲ့နယူးယောက်ကဆရာဝန်သမီးမှာဖြစ်တဲ့မျိုးတွေကိုအများကြီးသိတဲ့ဆရာဝန်ပေါ်လီယာနာမျက်နှာညိုသွား၏ဒေါက်တာချစ်လက်တန်တိရဲ့တိတာရဲ့တဝက်တော်မသိဘူးထင်ပါတယ်သိပါတယ်သမီးလေးရဲ့သူသိပါတယ်မစ္စတာပင်ဒေတန်ခြေကျုံလုံးကခုရာကဒေါက်တာချစ်လက်တန်ပဲအန်ဒီပေါ်လီရဲ့အဲ့ဒီမှာတိတ်ကိစ္စမရှိဘူးဆိုရင်သမီးကဒေါက်တာချစ်လက်တန်ကိုခေါ်ခြင်းနဲ့အန်ဒီသမီးကတကယ်ခေါ်ခြင်းလားဒေါက်ပေါ်လီစိတ်မသက်မသာမျက်နှာနှီးမြန်းလာကအတန်ကြာအောင်စကားမပြောဘဲနေပြီးမှတင်းမာပြက်သားနေကြသူ့ငကူအတန်ကိုခြုံတာနိုင်သမျှခြုံတာအောင်ပြုလျက်အန်ဒီမှာကိစ္စရှိတယ်သမီးလေးသိရှိတယ်သမီးလေးအတွက်ဆိုရင်အန်ဒီဘာမှဆိုလုပ်ပေးမယ်ဒါကတော့အန်ဒီအခုမပြောချင်သေးတဲ့အကြောင်းအကြောင်းကြောင့်ဒေါက်တာချစ်လက်တန်ကိုဒီကိစ္စအတွက်မပင့်ခြင်းဘူးအန်ဒီပြောရင်ယုံမှာအခုမနေ့ဖြန်နယူးယောက်ကလာမဲ့ဆရာဝန်ကြီးထက်သမီးရဲ့အနာကြောင့်သူဘာမှပိုမသိနိုင်ပါဘူးကွယ်ဟုရှင်းပြတော့လဲပေါ်လီယာနာကသဘောမပေါက်သေးသူပေမဲ့အန်ဒီပေါ်လီအန်ဒီဒေါက်တာချစ်လက်တန်ကိုချစ်ရင်ပေါ်လီယာနာဘာတွေပြောနေတာလဲဂျော်ပေါ်လီအသက်မှာတင်းမာပြီးသူ့မျက်နှာမှာလည်းညည်းရဲနေလေဒီလိုပါအန်ဒီဒေါက်တာချစ်ဒေါက်တာချစ်လက်တန်ကိုချစ်ပြီးတခြားဆရာဝန်ကိုမချစ်ဘူးဆိုရင်စေကုသတဲ့အခါထိရောက်မှလဲကွာခြားမှာပဲထင်တယ်။သမီးကဒေါက်တာချစ်လက်တန်ကိုချစ်တယ်။ထို့အခါသူနာပြုဆရာမဝင်လာသဖြင့်အန်ဒီပေါ်လီမှာစိတ်သက်သာရသွားကရုတ်တရက်ထိုင်ရာမှထားလိုက်။အန်ဒီစိတ်မကောင်းမှုပေါ်လီယာနာဒါပေမဲ့ဒီတခါတော့အန်ဒီဆုံးဖြတ်ချက်ကိုလက်ခံရလိမ့်မယ်ထင်တယ်။ပြီးတော့စီစဉ်မိသားလည်းဖြစ်နေပြီ။နယောက်ကဆရာဝန်ကမနေ့ပြန်ပဲရောက်လာတော့မယ်လေသို့တော့နေ့ပြန်တွင်နယောက်မှဆရာဝန်သည်ရောက်မလာချေနောက်ဆုံးအချိန်တွင်မှအထူးကုဆရာဝန်ကြီးကိုယ်တိုင်ဖျားနေ၍မလွဲမရှောင်သာနှောင့်နှေးရကြောင်းချင်းနဲ့စာရောက်လာ၏ဤတွင်ပေါ်လီယာနာသည်ဒေါက်တာချစ်လက်တန်အားပင့်ခေါ်ရန်ထက်မှန်တောင်းပန်ရန်အကြောင်းပေါ်လာ၏ယခုဆိုလျင်လွဲနေပြီမဟုတ်လားတို့ရတဲ့ယခင်အတိုင်းပင်ထော်ပေါ်လီသည်ကောင်းကိုယ်သာအတွင်ရန်ကမပင့်နိုင်မှုသမီးလေးရဲ့ဟူသောပြက်ပြက်သားသားဆိုလိုက်ပြီးဒေါက်တာချစ်လက်တန်ကိုပင့်ခေါ်ဖို့မှတပါအခြားဘာမဆိုသမီးလေးပေါ်လီယာနာစိတ်ချမ်းသာဖို့ဆိုရင်လှုပ်ပေးပါမယ်ဟုကတိပေးရပြန်၏ဤသို့လျှင်ဆောင်းဆိုင်ရသောနေ့များမှာတနေ့ပြီးတနေ့ဂုံလွန်ခဲ့၏အန်ဒီပေါ်လီသည်သမီးကလေးပေါ်လီယာနာစိတ်ချမ်းသာဖို့ဆိုရင်ထိုကိစ္စမှလွဲ၍ဘာမဆိုလှုပ်ပေးရဟန်တူပေ၏နန်စီကတနက်နဲ့တွင်အဖိုးကြီးထွန်းအားကျမဖြင့်ယုံတော်မယုံပါဘူးဘယ်လို့မှပြောလို့မှမယုံဘူးကလေးနာမှာတရဝဲဝဲနဲ့တစ်ခုပြီးတစ်ခုလှုပ်ပေးနေပါပဲမိနဲ့မလက်ပါဘူးအရင်တစ်ပတ်ကောက်လောက်များငပော့တော့ငဝတော့ဆိုရင်ဗိနိနဲ့မြန်အပေါ်တက်ခွင့်မပေးတဲ့မမအခုဆိုပေါ်လီယာနာပြောဖို့ဆိုပြီးအဲ့ရတဲ့ဂျွမ်းပစ်ဆုံနေတာတောင်ဘာမှမပြောတော့ဘူးဟူ၍၎င်းဘာမှလှုပ်မနေရင်လည်းအခန်းထဲမှာပြတဲ့မောက်တစ်ခုပြီးတစ်ခုဖန်နှုန်းလေးတွေကိုပြင်ချိန်ကလေးတွေကတက်တန့်စင်းလေးဒါလေးတွေကတက်တန့်စင်းကလေးတွေတလုံးလုံးအောင်တလုံးလုံးကအောင်လုပ်တယ်လို့ကလေးကပြောတာကိုပြီးတော့
ဟိုကဒီကပို့ကြတဲ့ပန်းစီတွေပြင်တင်မိုသီကိုဒီနေ့၃ကပန်းဆိုင်သွားပြီလက်လက်ဆက်ဆက်ပန်းတွေအဝဲခိုင်းဒီနေ့ကမြန်ကလေးရဲ့ကတင်နာမှာထိုင်ပြီးသူနာပြုဆရာမကသူ့စပယ်ဖိလို့ကလေးကအဲ့ရဲကနေပြီးဟိုဟာလို့ဒီဟာလို့နဲ့လက်ညှိုးလေးထိုးခိုင်းလို့ပြောလို့တကယ်ပါပဲရှင်အခုတော့သမီးကလေးချိန်တ်ပါစေတော့ဆိုပြီးဒေါ်ပေါ်လီ7ကိုအဲ့လိုကြီးဖြီးတော့တာပဲလေဟူ၍၎င်းတတ်တော်ပြောနေလေကြီးအဖိုးကြီးကခက်အေးအေးရေလိုက်ပြီးဟဲ့ဟဲ့မတ်ပေါ်လီလည်းအဲ့လို7ခွေတွေပါတွေနှဖူးပေါ်ချထားတော့မဆိုးဘူးပဲဟဲ့ဟုမှတ်ချက်ချာကြီးနန်စီကစိုးမှမဆိုးတာပဲတော့မဆိုးဘူးပဲပေါ့အခုတော်တော်ကိုလူနဲ့သူနဲ့ဒူလာပြီနော်ဟုပြန်လဲခြေပါကြီးနင်တော့နင်နန်စီနင်ကမတ်ပေါ်လီချောပါတယ်ဆိုတော့ကနေပြောတာမှတ်မိသေးရလားအဖိုးအိုကပြုံးလျက်ဆိုရင်နန်စီကပခုံးချီချောတာတော့မချောဘူးထားပါဒါပေမဲ့အရင်ကနဲ့မတူတော့ဟုတ်ပါရဲ့ရှင်ဘောလီယနာဝစ်စီချင်းလို့ဝတ်ထားရတာထဲဖဲပြားတွေဇာတွေပါတွေနဲ့ဆိုတော့လေငါနဲ့ကိုပြောတာပဲသူဟာအသက်သိပ်မကြီးသေးဘူးဟဲ့နန်စီကရဲလိုက်ပြီးအင်ဘောလီဘောလီယနာမရောက်ခင်ကလို့အသက်ကြီးအောင်ဆောင်းတော့ဖြစ်တိတ်မရှိဘူးဆိုရမှာပေါ့နေပါအောင်မစ္စတာတွန့်ရဲ့သူ့ချစ်သူကဘယ်သူလဲကျမမသိရရဘူးတကယ်ပါဟုမေးလိုက်မသိသေးဘူးလားဟာဟုအဖိုးကြီးကကြောင်စီစီပြုံးပြလိုက်ပြီးအေးနေငါစီကတော့မသိဘူးမှတ်ဟုဆိုလိုက်ဩဩမစ္စတာတွန့်ကလည်းလှုပ်ရော့မယ်ဒီမှာကျမမေးလို့ရတဲ့လူများများမှမရှိတာရှင်မပြောရင်ဘယ်သူပြောမလဲငါကတော့မပြောရစ်ချာမပြောပြဟုရင်ရင်ပြောလိုက်မှရုတ်တရက်မျက်နှာထားတီတီလိုက်ကဒီနေ့ကလေးမဘယ်နဲ့နေသေးလဲဟုမေးလိုက်။နန်စီကမျက်နှာတည်တည်ဖြစ်သွားကခေါင်းကိုယမ်းပြီးဒီလိုပါပဲမစ္စတာတွန်ရင်ကျမသိသလောက်ပြောရရင်တော့ဘာမှမထူးခြားပါဘူးထင်တယ်။သူခမားဒီလိုပဲဖက်လက်ကအိတ်လိုက်စကားပြောလိုက်ပြုံးပြလိုက်နေဝင်တော့လှထွက်တာကိုဝမ်းသာလိုက်ဒီလိုဟာတွေပဲပေါ့လေ။ကြာတော့ကြားတဲ့လူမှရှင်နာရတာပေါ့လေဟုပြောလိုက်။အဖိုးကြီးကခေါင်းငင်ကเออๆเอ้อวันตารันกะซ่าเรเฮ้กะเลกะไส้နှလုံးလေးကောင်းရှာပါတယ်ကွယ်ဖျားမပါစေဟုဆိုလိုက်ဒီกะซ่านี่အကြောင်းသူကပြော့ပြတာပေါ့ဟုတ်လားအေးလေးဂျာလာပြီဟုဆိုကခိတ္တမြစဉ်းစားနေပြီပြုံးရောင်တန်းကတနေ့တော့ငါကခါကုံနေတာကိုညီးမိတာ ਨੇ ကလေးမကဘာပြောလဲမှတ်လဲဟုမေး၏တိပေါင်းတော့ခါကုံတာကိုတော့ तू ဝမ်းตาစရာရှာရမယ်မထင်ပါဘူးတဲ့ရတယ်ရတယ်အမေသူကငါခါကုန်းနေတဲ့အတွက်မျက်ပေါက်တဲ့အခါခါတဝက်ကုန်းမိသားဖြစ်နေလို့တဲ့တိတ်အားဆိုင်ဖို့ကုန်းမှုမလိုတော့ဘူးဆိုတာကိုဝမ်းတန်ရမယ်တဲ့နန်စီကစင်စင်ဆာဆာရေလိုက်ပြီဟုတ်မှာပါပဲမအံ့ဩတော့ပါဘူးသူမှတခုခုတော့ဝမ်းတန်စရာရှိတာကြီးပါပဲဒီကစားနည်းကိုကျမတို့ကစားလာတာကြာပြီလေသူရောက်ခါစားကပဲအစသူမှကစားဖို့တခြားအဖို့မှမရှိပဲကျမတယောက်ပဲရှိတာမဟုတ်လားသူ့အတော်ကိုတော့ तू ပြောတော့ပြောပြတယ်ဟုဆိုလိုက်မတ်ပေါ်လီလာဟဲ့နန်စီကရေလိုက်ပြီကျမတို့မမအကြီးအကျယ်စိတ်ပြောင်းတာကိုကျမတို့သိတယ်လို့ရှင်သိမယ်မထင်ဘူးဟုပြောလိုက်ပြီးအဖိုးကြီးတွန်ကခေါင်းကိုစက်ကနေထောင်ကဒီကစားနီသူ့ကိုပြောရင်အံ့ဩနေမှာပဲလို့တွေးမိလို့ပါဟဲ့ဟုခက်တီတီရှင်းပြနေဟိုတော့ငါဘောဟုတ်မှာပေါ့တော့ဒါပေမဲ့အခုတော့အဲ့ဒါလို့ဟုတ်မယ်မထင်ပါဘူးမမကဘာမဆူလုံမယ်ဆိုတာယုံကြည်တယ်ဒီကစားနေသူကိုယ်တိုင်တော့ဝင်ကစားခြင်းကစားအောင်မယ်ကလေးမကသူ့ကိုပြောမပြဘူးသေးဘူးလားတခြားသူတွေကိုတော့အားလုံးပြောတယ်ထင်တယ်အခုသူဒံအရကလေးကလူတွေဟာနေရာတကာမှာဒါပဲပြောနေကြတာပဲဟုတ်တယ်ဒေါ်ပေါ်လီကိုတော့ပြောမပြခဲ့ရဘူးအရင်နှောင်းကလေးကပေါ်လီယာနာပြောဘူးတယ်သူ့တော်ကိုဒါပြောလို့မရဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒီကစားနေကသူ့အဖေတင်ပေးတဲ့ကစားနေဒီကစားနေအကြောင်းပြောရင်သူ့အဖေအကြောင်းလည်းပြောရမှာသူ့တော်ကသူ့ရှိမှာသူ့အဖေအကြောင်းပြောတာမကြိုက်ဘူးလို့တဲ့ရှင်။ဩဩဒီလိုလားဟုအဖိုးကခေါင်းတငိမ့်ငိမ့်နဲ့ဆိုလိုက်ပြီးသူတို့အမမက်ချင်ဒီကိုသူ့စီကခိုးပြရမလားဆိုပြီးအဲ့ဒီသင်းအုပ်ငနေကိုတိတ်မုန်းကြတာကိုအားလုံးပဲမက်ပေါ်လီကလည်းအငယ်ပေမဲ့သူကမက်ချင်ဒီကိုတိတ်ချစ်တော့သူလည်းခွင့်မလွတ်နိုင်ဘူး။အော်အော်ဒီလိုတဲ့လား။အင်းမကောင်းကြပါဘူးကွယ်ဟုညင်းညင်းညူညူဆိုကတစ်ဖက်သို့လှည့်သွားလေ။နန်စီကလည်းတပြင်းချတာ
ဟုတ်ပါရဲ့ရှင်အားလုံးပါပဲမကောင်းလိုက်တာဟုပြောရင်မိဖို့ပဲသူပြန်သွားလိမ့်ဤမတင်မကြနဲ့ယင်တမမနေရသောဤနည်းဤရများတွင်မြေသူများစိတ်မချမ်းသာခြင်းသူနာပြုဆရာမလေးလည်းရှင်မြဟန်ဆောင်ထားတော်လဲသူမျက်လုံးများမှာစိုးရိမ်ဟန်ပြနေဆရာတော်မလည်းတိတိတသာထိတ်လန့်လျက်စိတ်မရှိနိုင်အောင်ဖြစ်နေဤဒေါ်ပေါ်လီမှာစကားနှင်းလိုက်သူမှာဇာအင်းကြီးများဆန်နုဆယ်ရင်ကလေးများနဲ့စင်ပြင်ထားတော်လဲညို့ရောပိန်ချုံသွားသည်ကိုမူကဖုံးကွယ်ထားယူမရချေပေါ်လီယာနာအဖို့မှသူသည်ခွေကလေးကိုပို့လိုက်ကြောင်ကလေးကိုတက်လိုက်နဲ့ပန်းများကိုချီးမွှန်းလိုက်ပို့လာသောအစားအစာများကိုစားလိုက်နဲ့သူအိယာဘဲသူရောက်လာသောမရေတွက်နိုင်သောမေးစာမြန်းစာမေတ္တာပို့စာများကိုရှင်ပြစွာပြန်ချနိုင်ခဲ့တော်လဲသူမှာဖြူရော်ညှို့နှွမ်းလျက်ရှိသူလက်ကလေးကမနာမနေအလုလုလျက်ရှိသည်ကပဲလေတစ်ချိန်ကတထောင်ထောင်နဲ့တွား၍ချီတာခဲ့သောချီကလေးနှစ်ချောင်းသည်ယခုခါတွင်ဆောင်းအောင်၌မလုံမရှက်ဖြစ်နေရှာပါလားဟုဆိုသည့်အချက်ကိုပုံမပေါ်လွင်စေတကယ်သို့ရှိကစားနီးကိုမူကပေါ်လီယာနာကနန်စီအားသူကြောင်းသွားနိုင်မည်အချိန်မစ္စစ်စနိုတန်အလဲသွားနိုင်မည်အချိန်မစ္စတာပင်နေတန်သည်အလဲသွားနိုင်မည်အချိန်ဒေါက်တာချစ်လက်တန်နှင့်မြင်ထားလိုက်စီးနိုင်မည်အချိန်တို့ကိုမျှော်မှန်းကသူမြင်မြဝမ်းသာရာကြောင်းကိုပြောပြောနေတတ်တော်လဲသူ၏ဝမ်းသာမှုမှာလက်ငင်းအချိန်နေရမဟုတ်နောင်မှသာဖြစ်မည်ကိုတွေးမိပုံမပေါ်တို့ရသည်ဤအဖြစ်ကိုတွေးမိသောနန်စီမာကကွယ်ရသည်သူတယောက်တည်းကြိတ်၍ငိုမိရှာလေ၏အခန်း26ပွင့်နေသောတကားအထုကုပါရဂူဒေါက်တာမစ်သည်လာမီဆိုသည့်ပထမရက်ချင်းဤနောက်တစ်ပတ်အကြာတွင်ရောက်လာလေ၏သူသည်အယက်မြင့်မြင့်ရေအုပ်ကျယ်ကျယ်ဂျင်နာရသောမျက်လုံးများနှင့်ရှင်ပြသောအပြုံးရှိသူဖြစ်၏ဗောလီယာနာကသူ့ကိုမြင်လေမြင်ချင်းခင်မင်သွားကသူအကြောင်းကိုလည်းပြောပြလိုက်၏။ဦးဦးကသမီးရဲ့ဆရာဝန်နဲ့တူတယ်သိလားဟုချစ်စပွဲပြောလိုက်တော့ဒေါက်တာမစ်ကခလန်းလန်းတွင်သူနာပြုဆရာမနဲ့စကားပြောနေသောဒေါက်တာဝါရီအားလမ်းကြည့်လိုက်၏။သမီးရဲ့ဆရာမဟုတ်လားဟုထန်တော်ဆိုလိုက်မိ။ဒေါက်တာဝါရီမှာလူခတ်သေးသည်မျက်လုံးညိုကလေးနဲ့မုတ်စိတ်မွေခတ်ချွန်ချွန်ရှိသူဖြစ်၏။ဗိုလီယာနာကသူဘာကြောင့်အံ့ဩတီကိုရိပ်မိကအိုးဒါကသမီးရဲ့ဆရာဝန်မဟုတ်ဘူးလေဒေါက်တာဝါရင်ကအန်တီပေါ်လီရဲ့ဆရာဝန်ပဲသမီးရဲ့ဆရာဝန်ကဒေါက်တာချစ်လက်တန်နဲ့ဟုပြောရင်းပြောလိုက်ဩဩဟုဒေါက်တာမိတ်ကဆိုလိုက်သူ၏မျက်လုံးများမှာဒေါ်ပေါ်လီအားစိုက်ကြည့်နေဖြင့်ဒေါ်ပေါ်လီသည်မျက်နှာညီမြန်းကတစ်ဖက်သို့လှည့်မြန်စွာလှည့်ပစ်လိုက်ရ၏ပေါ်လီယာနာကခဏမျှရက်ကဟုတ်တယ်သမီးကတစ်ချိန်လုံးဒေါက်တာချစ်လက်တန်ကိုပဲပင့်ချင်နေတာအန်နီပေါ်လီကတော့ဦးဦးကိုပဲကြိုက်တယ်တိလားဦးကဒေါက်တာချစ်လက်တန်ထက်ပိုတိတယ်လို့လည်းပြောတယ်တမီးလိုခြေကျိုးတာတွေဘာတွေနဲ့ဆိုရင်ပေါ့လေဒါဟုတ်ရင်တော့တမီးလည်းဝမ်းသာနိုင်ပါတယ်လေနော်ဟုဆက်ပြော၏ဆရာဝန်မျက်နှာမတိမတာပြက်သွားတော့လေပေါ်လီယာနာကနားမလဲချေစောင့်ကြည့်ရမှာပဲကလေးမရဲ့ဟုညင်သာစွာပြောပြီးအိယာဘွေတို့ရောက်လာကဒေါက်တာဝါရီအာဒီငိန်သောမျက်နှာဖြင့်လှမ်းကြည့်လိုက်လေ၏နောက်မှပြောကြတော့ကြောင်ကြောက်ဖြစ်သည်ဆိုသည်ကြောင်ကလေးငပွားသာဗိုလီယာနာ၏အခန်းထဲကမင်းနှုံချမထားသောတကားကိုနှုတ်သီးဖြင့်၎င်းလက်ဖြင့်၎င်းတွန်း၍တွန်း၍မဖွင့်ခဲ့ပါလျင်တကားသည်တပေခန့်ဟသွားအောင်ဖွင့်စရာအကြောင်းမရှိတကားသာဤကဲ့သို့မပွင့်သွားခဲ့လျင်သူ့အတော်ဘာပြောသည်ကိုဗိုလီယာနာကြားသွားစရာအကြောင်းမရှိအခန်းအပြင်ဘက်တွင်စင်းညံတွင်ဆံဝန်နှစ်ယောက်သူနာပြုဆီယာမနဲ့ဒေါ်ပေါ်လီတို့စကားရပ်ပြောနေကြ၏။ဗိုလီယာနာ၏အခန်းတွင်၌ကချောင်ကလေးငပွားသည်ဝမ်းသာရွှင်မြူးစွာအိယာဘောသို့ခုန်တက်လိုက်သည်။ဤချင်းတွင်ပွင့်နေသောတကားမှာပြတ်သားပိသားစွာကြားလိုက်ရသည်ကဒေါ်ပေါ်လီ၏အထိတ်တလန့်ပြောလိုက်သည့်စကားဖြစ်၏။ဟင်ဒေါက်တာကလေးကဘယ်တော့မှလမ်းမလျှောက်နိုင်တော့ဘူးဟုတ်လား။ဤတွင်ရုပ်ရုပ်သေးသေးဖြစ်သွား၏။ရှိဦးစွာအခန်းထဲမှာအန်တီပေါ်လီအန်တီပေါ်လီဟုအလန်တကြားခေါ်လိုက်သည့်ပေါ်လီယာနာ၏အတန်ကြား၍နောက်လဲကြည့်လိုက်တော့ပွင့်နေသောတကားကိုမြင်သည်ဖြင့်သူပြောလိုက်သည့်စကားများကိုပေါ်လီယာနာကြားသွားပြီဟုသိလိုက်သည်နှင့်ဒေါ်ပေါ်လီမှာတသက်နဲ့တကူမကြုံစဘူးမိုက်ခနဲဖြစ်ကမူးမေ့လဲကျသွားတော့၏သူနာမျိုးဆရာမလေးကအလန်တကြားပင်သူကြားသွားပြီဟုဆိုကပွင့်နေသောတကားစီသို့အတိုက်တိုက်အခက်အခဲဖြင့်ပြေးသွား၏
เสียงวันนี้ยาวทบอลีเนี่ยนี่ก็ยัยทบอลีเล่จ้าตัวรอพันปุ๋ยเลยยาดูมาเจ้าตามรีพีบีเจ้าตัววันนี้มาพาลูกยามันไม่ตีไปยัดจีมีน่าจะเจี๋ยปุ๋ยยานาก็ตู้โตกูอ้อยขอไล่มาตัวนับอยู่เสียมาดีจะก้าวไปยันตรียาบีเสียงวันนี้ยาวเลยเจ้าเมียนาเจ้าหลานจีก้าเจ้าตามรีเล่เทนัย ไม่มีอะไรต่อทบลีอาตรีเปลี่ยนเลยล่ะสิเนี่ยพี่อาเปียดเลยอาทุบทุบตรียาจารอยบอลียานายเอ็กแคนด์เองอาจำยากเล่นกับบ้านดีบอลียานาเอียบอดเองยาวเลี้ยสีตัวเลยบอลียานาก็ตู้กูตรีมีอะไรไหมยันอาผิวไปผิวยับเฉลี่ยมีลมยาบูกามิสเตอร์ฮันอันนี้บอลีโอคอบีบาคุกเข่งคอบีบาเมียนยังหูอ๋อเลี้ยสีมิสเตอร์ฮันนี่จะก้าวไปทักกับบีอับยิ่งเลยล่ะไง ตัวมีนามาตัวมีชีโร่อันนี้บอลีอะคุณลาลุมยาเดวุกลีเอ้ทอจารอลามาบอตัวมีพาลูเชนุเล่ทอลี่อยู่บีเมลีบอลียานาก็เขาเยลี่เฮ้เฮ้เฮ้อันนี้บอลีคุณนากาพิโอราอุติเชนเอ้ทอลี่จ้าไล่เดมโฮลาอันนี้บอลีกูดาคอบีบาตัวคุณนากาจะคุกพิโอวาเร่เอร่าอันนี้บอลี ภาษาก็ไม่ค่อยพูดรู้เยอะสิเช่นรู้ว่าหูจุดเปลี่ยนนี่หรอตัวนับอยู่เสียมาเลยมาภาพย่อยมันไม่ได้พี่นี่รอยตัวมีนามูยาโกมีนอปอลียานามาปมุทิเลลาบีทอลีมิสเตอร์ฮะขณะก็แอนดี้ปอลีพิโอไลต์จ้าเรนอเอร่ามหูบูมหูบูแต่มีเบอร์มาแล้วไม่ชอบไหนนอบูรูพิโอรามหูบูนอหูแต่น่าจะเป็นโอเฮนี่เลยโอ้โอ้แต่มีเลยมึงงูเนี่ยเลยเสียงอ่ะไม่ได้รู้พิโอรามเพลย์เม ตัวมาอะไรพี่นายมาเลยพี่นายน่ารู้ก็รออันยาจีบาเบกเลยเถอะเว้ยแม่อันนี้บอลีก็รอที่เสียงอ่อนตีเด้อเด้อตัวก็ตัวมีลูกชีจูรารีสูแต่ชาติรีจะตามปูตีเด้อเด้อเขาเด็กเลยมาเย่เถอะเว้ยแม่ขาดเลยเป็นเสียงอมสูมาเด็ดตามเว้ยที่เจ้ามาเส้นสานเนอร์เกลี่ยเนาะมาเส้นสานเนอร์บอลีอานาก็ตัวเล่นเป็นกูเส้นไปเลยบีเถอะเว้ยแม่ถ้ากูมาเส้นสานเว้ยเป็นในนายมาเลย แต่มีมาทำให้เส้นสายเราเรื่อยๆไม่ใช่เหรอแต่มีจังหวะเปลือยตัวยามเลยมิสเตอร์เป็นเด็กดังหูเปลือยตัวจุยามเลยมิสเตอร์สโนว์จีเปลือยตัวเลียรำเลยเปิดดูสิมาตัวลูกไม่ยารบุสุกาตีแทนสวาใช่ใช่งูนิยามาเทเลนเซียเดตัวมีดลูกงูเยี่ยยมีลูกมีอวัยงาโอ้มิสเตอร์ไฮเย่แต่มีเล่มช่องไหนนอบุสุเย่แม้แต่จะกูเป็นมาชาลุยานายนอมเลหูสุกางูเบียนเลย เมื่อตาเห็นดีอีกสานี่ก็ไม่ติดเชื้อตัวต่ออีเอชเอเนี่ยมีด้วยลูน่าก็เช่นยิ่งแต่เอาลูยามีกูรอดีตัวมาจะเชื่อลงใส่ดอกกับเพลียไม่ช่วยแบบมีเงียบเพียงอ่ะไอ้ยาเวด้วยไอ้เส้นมงเลียมีเพียงเสียชีกัยแค่แกตมีเลยว่าเราเลยต่อไล่หูช่อมอบโยกะขณะนี้เส้นยิ่งตัวเรามาพาลูนั่นเลยสุราจีจามเลยเทนเราสู้ไม่หมดบาบุกเวที่ลูกพี่จะไปเรื่อยหูสุกาเสียลาบี ปุริยานาเลยมันยิ่งสามีสี่กูอยู่ตาบีมิสเตอร์ฮันไต่ตัวยี่กูตาไหลที่บ้านเลยอภิการพี่ลิศิตลูกบ้าเบหูสุกาเมียยี่สามีกูติงาอภิการไอ้ยานายมาที่เธอพูดสูนายเนี่ยพี่ชีราจีเวเร่ทวีแม่อภิการทุนนากูเบรอมาแล้วไม่ชอบนายนอบุสุเรสกามยูกูจ้าวเฮมตูบาบุลีจ้ากูเบลูลบีวันตาจะชิมเลยทอลี่เอหูไม่เบียน มิสเตอร์ฮังก์พามาเปียมพี่สกามพี่ยังตุกตัวเป็นสิบชั้นในอ่างพี่นี่เลยดีอาการนั่นสิ่งของเอเดมยาถ้าดามมีอีสองพี่เชโกจุนเป็นเดต้าจังจ้าเองสิโลขยันดูมาแนนซี่พี่เลยทบอลิงก์จังจ้าว่ามีหูกิติขันลายดีกว่าตรียามบีลุไลเชมพี่ตุกูรันตัวยันตัวละก็สายไลยันตัวละก็ไม่พี่นายนั่นสิ่งก็ลอยเชมพี่ อีเอ็นจีเนี่ยเอ็นเชนโลโก้ตัวยันทุกคนยังยากจังโง่เช่นข้ามยากสูงเลยนั่นสิวันนั้นไม่มีพี่ตัวยันด้วยนั่นสิมาพายาลูมามาพิจารณาแล้วอังเชนเลี่ยสีตัวดีจำเป็นเดตันลากูสังสัยนี่สิมีเนี่ยเนี่ยไงนายเป็นป้องกันโง่เล่มจีมีมิสเตอร์เป็นเดตันเข้ามาเรื่องเวลาบีเออดูจีนีโร่นั่นสิงาจะมากันนั่นสิบ้านเช่ทบอลีเฮรินเดงา ปอลียานาจะเอาเปียบุลุไลไปเรื่อยหูอยู่ที่สวนเปียบใหญ่เขามีเปียบ้าหูทุกท่านนั่งมีสุไลตัวเลยทุกท่านเขามีอีน่าจะสวยงามกว่ามือพี่ชินีดีกว่านั่นสินาเลลายายมาเขามาอุ้มมิสเตอร์เบนเดนหูสุกาที่สุดในที่พี่ยันทายามิสเตอร์เบนเดนก็เอ๊ะ
ဘလို့ဟုပြောရင်သူလည်းရက်သွား၏ဟုတ်ကဲ့ဆရာဝန်ကကလေးမလက်မလျှောက်နိုင်တော့ဘူးလို့ပြောပါတယ်တခဏများတခန်းလုံးငြိမ်သက်သွား၏သူ၏အတန်မှာတုံနေသည်ဖြစ်ရလေကလေးမရင်ဖြစ်ရလေချင်းကွယ်နန်စီကသူ့အားတစ်ချက်လှမ်းကြည့်ပြီးမျက်လွန်ပြန်ချထားလိုက်အမြခက်ထံမှာကြောသောသဘောဆိုးသည့်ဂျွန်ပင်တန်တန်လိုလူမျိုး၏မျက်နှာကိုဤသို့မြင်ရသည်မှာဘယ်တော့မှမထင်ခဲ့ဘူးချေခဏကြာ၍စကားပြောရန်ပြန်တော့သူ့အတန်မှာတိုးလျက်တုန်နေနေအောင်ထဲမှာမကခုံရတော့ဘူးဆိုတာရက်ဆက်လွန်ပါလားတက်တဲ့ရောင်တွေထွက်တဲ့ဖန်နှုန်းကလေးရဲ့ထို့နောက်အတန်ကြာငြိမ်သက်ဒီမှာပင်တန်တန်ကဒါကိုကလေးမကိုယ်တိုင်မသိဘူးထင်ပါရဲ့နော်ဟုဖြတ်ထုတ်မိလိုက်နန်စီကရှာရင်သိပါတယ်ရှင်ဒါကြောင့်ပိုခတ်တာပေါ့အဲ့ဒီတောက်ကမြင်းမကြောင်အဲ့လေရောင်းလို့ခတော့အဲ့ဒီကြောင်ကတကားကိုတွန်းဖွင့်လိုက်လို့ကလေးကသူတို့ပြောနေတဲ့စကားတွေကိုကြားသွားပါတော့ပေါ့ရှင်ဒါကြောင့်သူသိသွားတာပေါ့ဟုပြောလိုက်ဖြစ်ရလေကလေးမရင်ဖြစ်ရလေချင်းဟုတ်ပါတယ်ရှင်သူ့ကိုမြင်ရရင်ဒီလိုပဲရင်ထုမနာဖြစ်မှာပါပဲသူအဲ့ဒါကိုသိရပြီးနောက်မှာကျမသူ့ကိုနှစ်ခါပဲတွေ့ရသေးတယ်နှစ်ခါစလုံးပဲကျမတိလာခဲ့ရတာပဲဖြစ်ရတာကလောလောလတ်လတ်ဆိုတော့သူ့မှာဘာတွေဘာတွေမလုံနိုင်တော့ဘူးဆိုတာပဲတွေ့တွေ့နေမိဟန်နဲ့တူပါတယ်ဝမ်သာရန်လည်းကစားနိုင်ပုံပေါ်မရတော့ဘူးတန်းနဲ့မစ္စတာပင်တန်တန်ဒီကလေးမရဲ့ကစားနည်းတော့သိမယ်မထင်ပါဘူးဟုနန်စီကဖြတ်ပြောတော့မစ္စတာပင်တန်တန်ကဝမ်သာရန်ကစားဆိုတာလားအဲအဲသူပြောပြလို့တော့သိပါရဲ့ဟုပြော၏သူပြောပြတယ်ဟုတ်လားအင်းသူကတော့လူတိုင်းလူလူကိုပြောပြတာပဲဒါပေမဲ့အခုသူကိုယ်တိုင်ကတော့မကစားနိုင်ရှာတော့ဘူးလေအဲ့ဒါသူစိတ်အညစ်ဆုံးပေါ့သူမှာဒီလမ်းမလျှောက်နိုင်တော့တာနဲ့ပတ်သက်လို့ဝမ်းသာစရာဆိုလို့ဘာမှစဉ်းစားလို့မရဘူးလေရှင်အေးဘယ်ရနိုင်တော့မလဲဟုပင်တယ်တန်ကဒေါသနဲ့ပြောလိုက်နန်စီလည်းစိတ်မသက်မသာဖြင့်ခြေတကြွကြွဖြစ်နေရမှာကျွန်မလည်းအဲ့ဒါလိုထင်တာပဲဒါပေမဲ့သူ့မှာဝမ်းသာစရာတခုခုရနိုင်ရင်ဘယ်လောက်များစိတ်သက်သာရလိုက်မလဲဆိုပြီးတော့လေသူ့ကိုအဖော်သတိပေးဖို့သတိဖော်ပေးဖို့စဉ်းစားဘာကိုသတိဖော်ပေးဖို့လဲမစ္စတာပင်နေတိုင်အတန်မှာဒေါသမပြေသေးသလိုမာကြောစေသူတခြားလူတွေကိုကစားဖို့ဘယ်လိုတိုက်တွန်းခဲ့ရလဲဆိုတာလေမစ္စစ်စနိုးတို့ဘာလို့ပေါ့သိလားသူတို့ကိုဘာလို့ရမယ်ဆိုတာပြောပြတဲ့စကားတွေပေါ့တပိမဲ့ကလေးမကငိုယုံမဲငိုတော့တယ်ရှင်အဖြစ်ကတခြားစီနဲ့အတူတူပါပဲရှင်တစ်စလုံးအဲ့ရတဲ့ကမထနိုင်တဲ့လူကိုဘယ်လိုဝမ်းသာရမယ်ဆိုတာပြောဖို့မလွယ်ပေမယ့်ကိုကိုတိုင်းတစ်စလုံးအဲ့ရတဲ့ကမထနိုင်တဲ့လူဖြစ်ပြီးကြိုးစားရတာတော့မလွယ်ဘူးတဲ့ရှင်ပြီးတော့လည်းတခြားသူတွေသူ့လိုမဖြစ်တာကိုဝမ်းသာဖို့လည်းသူ့ကိုယ်သူအချိန်ချင်းပြောရင်တစ်ချိန်လုံးလည်းသူ့လမ်းမလျှောက်နိုင်တော့ဘူးဆိုတာကလွယ်ပြီးတခြားဘာမှမတွေးနိုင်တော့ဘူးတဲ့ရှင်နန်စီကရက်ထားလိုက်ဂျွန်ပင်တန်တန်ကဘာမှဝင်မပြောပဲမျက်နှာကိုလက်ဖြင့်အုပ်ကထိုင်နေ။ကျမသူပြောသလိုဝမ်းသာစရာရှာတာခက်လေပြောစရာကောင်းလေပဲဆိုတာကိုသတိပေးဖို့ပြီးတော့လဲတကယ်ခက်ပြီဆိုတော့ပြောစရာမကောင်းမြန်ဘူးတဲ့။ကဲကျမလည်းပြန်မထင်တဲ့ဟုစကားကိုဖြက်ကလဲထွက်ခဲ့ပြီ။တကားဝရောက်မှဆုပ်ဆိုင်ဆိုင်ရက်ကမရဲတရဲပင်မစ္စတာပင်တန်တန်ကျင်းမင်းကိုတွေ့ပြီးပြီလို့တော့ကျွန်မပေါ်လီယာနာကိုပြောနိုင်မယ်မထင်ပါဘူးနော်ဟုတ်မေးသဖြင့်ဂျွန်ပင်နေတန်ကဘယ်ပြောနိုင်မလဲတွေ့မှမတွေ့ရသေးတာဟုထိုထိုဆက်ဆက်နဲ့ဖြေကဘာဖြစ်လို့လဲဟုဆက်မေး၏ဘာမှမဖြစ်ပါဘူးရှင်အဲ့ဒါဒီကိစ္စကသူတကယ်စိတ်မကောင်းဖြစ်နေတဲ့ကိစ္စတစ်ခုမို့ပါကောင်းလေးကိုမစ္စတာပင်နေတန်တွေ့ဖို့ခေါ်မတော်နိုင်ဘူးဆိုပြီးစိတ်မကောင်းတာပေါ့တခါတော့ခေါ်သွားပြီဆိုပါတယ်ဒါပေမဲ့အဲ့ဒီတုန်းကဂျင်မီကလည်းဘာမှသဘောကျလောက်အောင်အစွမ်းမပြနိုင်ခဲ့တော့မစ္စတာပင်နေတန်ကသူ့ကိုအိမ်တန်ရအောင်လုပ်နိုင်တဲ့ကလေးလို့မထင်မှသူဆိုတဲ့သူဘာကိုဆိုလို့လဲဆိုတော့သိနိုင်လိမ့်မယ်ထင်ပါတယ်ရှင်အေးသိပါတယ်ဟုတ်ကဲ့ရှင်အဲ့ဒါသူကကောင်လေးကိုနောက်တစ်ခေါက်ခေါ်သွားပြီးချစ်စရာကောင်းပါတယ်ဆိုတာပြချင်နေတာအခုတော့ဘယ်ပြနိုင်တော့မလဲတောက်ကမြင်းမမတော်ကအေးရောင်းလို့ကတော့ရှင်အေးတော့မယ်နော်ဟုဆိုကနန်စီသည်ပြေးထွက်ခဲ့လေတော့ဤများမကြပါပင်နယူးယောက်မှလာသောဆရာဝန်ကြီးကပေါ်လီယာနာဝစ်စတီယာသည်လမ်းလျှောက်နိုင်မည်မဟုတ်ဟုပြောကြောင်းဘယ်လ်ဒင်
ဘယ်ဂျင်ဗီတစ်မျိုးလုံးသိရှိသွားလေတော့ရတခါမှမကြုံဘူးသောတုံလုံးခြောက်ခြားမှုမျိုးနဲ့ကြုံကြရလေလူမြင်လျင်ပြောရနှုတ်ဆက်တတ်သောမျက်နှာပေါ်တွင်မှဲ့ချောင်ကလေးများနဲ့ချစ်စပွဲတွက်လက်လက်သောကလေးမှာမြင်လျင်မသိသူမရှိသလောက်ဖြစ်ပြီးသူကစားနေကြဝမ်းသာရန်ကစားနည်းကိုလည်းမသိသူမရှိသလောက်ဖြစ်၏ယခုမူသူတို့မျိုးလမ်းမလမ်းများပေါ်တွင်ဤမျက်နှာလေးကိုမမြင်ရတော့ဝမ်းသာ၍အော်ဟင်းလိုက်သောသူမ၏ချိုလွင်ရွှင်ပြသောအတန်လေးကိုမကြားရတော့ဘူးဆိုလျင်မယုံကြည်နိုင်မဖြစ်နိုင်လောက်အောင်အဖြစ်ဆိုးလာချေတကားဟုထင်ပွဲဖြစ်ရလေသည်စပိုးဆောင်များတွင်၎င်းဧကန်းများတွင်၎င်းနောက်ပေးဝရဏများကြော်၍၎င်းအမျိုးသမီးတို့သည်ဤအကြောင်းကိုပြောဆိုကြကုန်၏ပုံမလဲလဲငိုကြွေးကြကုန်၏လမ်းတော်များတစ်ဖက်ဆိုင်များတွင်အမျိုးသားတို့သည်ဤအကြောင်းကိုပြောဆိုကြကုန်၏ပုံမလဲလဲမဟုတ်တော့လဲသူတို့သည်ငိုကြွေးကြရသည်လားတရင်စိုးဤနောက်ကထက်ချက်လိုက်လာသောနန်စီဤပြောပြချက်များကိုကြားရတော့လဲဤသို့ပြောဆိုငိုကြွေးကြခြင်းများလျှော့ပား၍မသွားနန်စီဤပြောပြချက်မှာကလေးမသည်ကံကြမ္မာစိုးနှင့်ယဉ်ဆိုင်ရသောအခါသူကစားနေကြကစားနည်းကိုမကစားနိုင်သောသည့်အတွက်စိတ်ညစ်ကြူလျက်သာနေရ၏ဘာအတွက်မှဝမ်းမသာနိုင်တော့ဘူးဟု၍ဖြစ်သည်ဤအချိန်မျိုးတွင်ဗောလျာနာ၏မိတ်ဆွေများတွင်တနည်းနည်းဖြင့်တူညီသောစိတ်ကူးဖြစ်မိဟန်တူ၏မိတို့ပင်ဖြစ်စေဟယ်ရင်တန်အင်ကြီးသခင်မမှာတစ်ချိန်နဲ့တစ်ပြိုင်နဲ့လိုလိုပင်ဧည့်သည်ရောက်လာ၍အံ့ဩရလေ၏လာကြသူများတွင်သူသည့်သူလည်းပါဝင်သလိုမသိသူများလည်းပါသည်ယောက်ျားမိန်းမနှင့်ကလေးများသည်ပါ၏များစွာသောဧည့်သည်တို့မှာဗောလျာနာသိလိမ့်မည်ဟု၍ဘယ်နည်းနဲ့မှမထင်သူများဖြစ်နေ၏အချို့ကအိမ်ထဲဝင်လာပြီးငြိမ်သက်စွာပင်9မိနစ်10မိနစ်ထိုင်နေရတတ်၏အချို့ကမူအင်းရှိစင်ဝင်လေကားတွင်ခက်ချောင်ချောင်မဲခိုင်ထားသောအုတ်ထုံလက်ပွဲ8စသည်တို့ကိုစိတ်မငြိမ်နိုင်လက်ပြောင်းကင်လျက်ရက်နေတတ်ကြ၏အချို့စာအုပ်အချို့ပန်းစီအချို့ကစားကျင်စပွဲအစားစားတခုခုယူ၍လာတတ်ကြ၏အချို့ကဝမ်းနေပန်းနေငိုကြ၏အချို့ကလက်ကင်ဘွားနဲ့နှာမုတ်ကြ၏အလုံးစုံသူများသည်ဒဏ်ရာသောကလေးမ၏အခြေအနေကိုစိုးရိမ်တကြီးမေးကြပြီးအလုံးကပင်သူတို့ပြောစရာရှိသောစကားများကိုပြောခဲ့ကြ၏ဤစကားများကပင်နောက်တော်ကြသောထော်ပေါ်လီလှုပ်ရှားလာရ၏ရှေးဦးစွာလာသူမှာမစ္စတာဂျွန်ဘယ်လန်ဖြစ်၍ယနေ့သူဂျိုင်းတော့မပါဘဲလာ၏ချုပ်ဘယ်လောက်စိတ်ထိတ်ကိုင်းသွားလဲဆိုတာပြောဖို့လိုမယ်မထင်ဘူးဒါပေမဲ့ဘာဘာမှလှုပ်လို့မရတော့ဘူးလဲလားဟုမေး၏တော်ပေါ်လီကစိတ်မချမ်းမသာသောအမူအရာပြလိုက်ပြီးကျမတို့လည်းတစ်ချိန်လုံးလုံနေတော့တာပဲတင့်မယ်ထင်တဲ့ကူနီးနဲ့ဆေးဝါးတွေကိုဒေါက်တာမိကညွှန်ကြားပေးပါတယ်ဒေါက်တာဝါရင်ကသူ့အညွန့်တိုင်းသူတွေမသိဆောင်ရွက်ပါတယ်ဒါပေမဲ့ဒေါက်တာမိကတော့ဘာမျော်လင့်ချက်မှမထားဘူးဟုပြောပြ၏ဂျွန်ပင်နေတန်သည်ယခုမှရောက်လာတော့လဲရုတ်တရက်ပင်ပြန်ထားလိုက်၏သူ့မျက်နှာဖြူလျော်နေပြီးသူ့နှုတ်ခမ်းကိုတင်းနေအောင်စေထား၏တော်ပေါ်လီရှိတွင်ဘာကြောင့်ကြာကြာမနေသည်ကိုတော်ပေါ်လီနားလည်ပါ၏တကားဝတွင်သူကရှက်ပြီးလှည့်ကြည့်ကပေါ်လီယာနာကိုပြောဖို့စကားတစ်ခုပါပါတယ်ပြောပေမှာကျုပ်ဂျင်မီဘင်းကိုတွေ့ပြီးပြီလို့ဂျင်မီဘင်းဟာအခုကစပြီးကျုပ်ရဲ့ကလေးဖြစ်တော့မယ်လို့ဂျင်မီဘင်းကိုကျုပ်မွေးစားလိုက်တော့မယ်ဆိုရင်ပေါ်လီယာနာဝမ်းသာလိမ့်မယ်လို့မျှော်လင့်နေဆိုတဲ့အကြောင်းပြောပေးပါတော်ပေါ်လီသည်အာအသင့်သွားသလိုဖြင့်ကိုကိစ္စဟုတ်သည်မဟုတ်သည်ကိုသတိမထားမိပဲရှင်ဂျင်မီဘင်းကိုမွေးစားမယ်ဟုတ်လားဟုဆက်ဆုလိုက်မိဂျွန်ပင်တတန်ကမျက်နှာကိုမော်လိုက်ပြီးဟုတ်တယ်ပေါ်လီယာနာတော့နားလည်လိမ့်မယ်ထင်ပါတယ်ပြောပြလိုက်ပါသူဝမ်းသာလိမ့်မယ်ထင်ပါတယ်နော်ဟုပြောမှာဟုတ်ဟုတ်ဟုတ်ကဲ့ဝမ်းသာမှာပါဟုအထစ်ထစ်ငုံငုံဆူလိုက်ရလေဒီတော့မှဂျွန်ပင်တန်ကဥညွတ်ပြီးယေရှုတင်ပါတယ်ဟုဆိုကာလှည့်ထွက်သွားလေဒေါ်ပေါ်လီသည်အခန်း၏အလယ်တွင်ရက်ကအာအသင့်လျက်ငြိမ်သက်စွာအခုတင်မှသူ့ကိုနှုတ်ဆက်၍ထွက်သွားသောဂျွန်ပင်တဲတန်ကိုငေးဆိုင်ကြည့်နေမိ။သူ၏နားများကိုပင်သူမယုံကြည်နိုင်လောက်အောင်ဖြစ်ရ၏။ဂျွန်ပင်တဲတန်ကဂျင်မီဘင်းကိုမွေးစားမိတယ်လား။ချမ်းသာကြွယ်ဝသောလွတ်လပ်သောတုံ့မုံစွာနေတတ်သောကစင်းနေသည်ဟုကြော်ကြသောအလွန်တရာအတ္တကြီးသောကျွန်ပင်တဲ့တန်လိုလူကဧကဲ့သို့အကောင်လေးမျိုးကိုမွေးစားမိတယ်လားအာအသင်သောမျက်နှာဖြင့်အခန်းစီသို့တက်လာခဲ့၏ပ
ပေါ်လီယာနာဤမစ္စတာကျွန်ပင်တဲ့တန်ကမှာသွားတယ်သူအခုပဲပြန်သွားပြီလေသူကဂျမီဘင်းကိုသူကလေးအဖြစ်ယူလိုက်မယ်ဆိုတာပြောပြပါလို့မှာသွားတယ်လေဒါကိုသိရင်တမီဝန်တာမဲထင်နေတယ်ပေါ်လီယာနာဤညောင်းငယ်တော့မျက်နှာလေးမှာရုတ်တရက်ဝင်လဲယူလာလीဝန်တာရမယ်ဟုတ်လားဟုတ်တယ်တမီဝန်တာပါတယ်လေအိုအန်တီပေါ်လီယဲတမီလေးဂျမီအတွက်နေရာတစ်ခုတိတ်စာပေးခြင်းလား အခုနေရာကတကယ်နေခြင်းစရာလေးပါပဲပြီးတော့မစ္စတာပင်တဲ့တဲ့အတွက်တိတ်ဝမ်းတာပါတယ်တိလာအန်တီအခုဆိုသူ့အိမ်မှာကောင်းလေးတယောက်ရှိနေတော့မှာပေါ့ဟုပြောလိုက်ဘာဘယ်လိုပေါ်လီယာနာမျက်နှာပြက်သွားဤသူကိုမစ္စတာပင်တဲ့တဲ့ကငွေစားကျင်ဆိုသည့်အကြောင်းသူ့အတော်အားတခါမှပြောမပြဘူးဒီကိုမေ့နေဤသူတစ်ချိန်က တခဏရာမြသူ၏ချစ်သောအန်နီပေါ်လီထမ်းမှထွက်ခွာသွားရန်စိတ်ကူးဖြစ်ခဲ့ဘူးဒီကိုယခုပြန်လဲမပြောချင်တော့ဒီလိုလေးအန်ဒီရဲ့မစ္စတာပင်တဲ့တန်ကသမီးကိုတခါပြောမှုတယ်တိလားမိမတယောက်ရဲ့လက်နဲ့အသေးနှလုံးဒါမှမဟုတ်ရင်ကလေးတယောက်ရှိနေမှပြောစရာအိမ်ဖြစ်မယ်လို့ပြောဘူးလို့အခုသူ့အိမ်မှာကလေးတယောက်ရှိနေတော့မယ်လို့ပြောတာပါအော်အော်အော်ဒီလိုလားဒေါ်ပေါ်လီကခိုင်းဆူလိုက် တကယ်တော့သူဒီပေါ်လီယာနာတိတိထက်ပိုး၍နားလည်လိုက်ကျွန်ပင်တဲ့ကသူ့ကြောက်တိုင်သူ့ကြောက်တိုက်တိုက်ကြီးကိုပြောစရာအင်းဖြစ်ပြောင်းလဲယူရန်ကလေးတယောက်ရှိနေဖို့အတွက်ပေါ်လီယာနာကိုမရအရအကျဉ်းခေါ်စင်ကသူခမရအတော်ကလေးညင်ရရှာပေးမိဆိုဒီကိုနားလည်လိုက်ပါသည်ထို့ကြောင့်သူမှာအော်အော်ဒီလိုလားဟုသာဆိုနိုင်ပြီမျက်ရည်ဆင်းရမြန်ဤပေါ်လီယာနာသည်အဖျားခက်သည့်မိကိုများ သူ့အတော်နောက်ထပ်ထပ်မေးမိကိုဆိုသဖြင့်စကားကိုလွှဲလာပင်တန်တန်အင်ကြီးနဲ့သူ့ပိုင်ရှင်အကြောင်းကိုဖျောက်ဖျက်ပြစ်လိုက်သည်ဒေါက်တာချလတန်ကလည်းဒီလိုပဲပြောတယ်လေပြောစရာအိမ်ဖြစ်ဖို့အတွက်မိမတယောက်ရဲ့လက်နဲ့အသေးနှလုံးဒါမှမဟုတ်ကလေးတယောက်ရှိနေဖို့လိုတယ်တဲ့တိလားဟုပြောလိုက်တော့ဒေါ်ပေါ်လီကဖြတ်ကနေလှဲ့ကဒေါက်တာချလတန်ဟုတ်လားတမိပယ်လို့လုပ်ပြီးတည်တယ်လဲဒါကိုသူကပြ
Tobolika, Pama Biama Biobe, Pirema Biendo, Nini Li. Tamiga tu papilo, Mima tell ye lene, atten alone, thou shall be aim low de lelo, mirabo. Toboli, Babiama, Nimia labi, Tapedo leye, Poliana hu, damia lami. Hote, the mi mirabo, Tule, tu, take one ebo, yani rabe, and ye. Tobolima, Mame de Mantiliane. အမတ်တမဲပဲသူကဘာပြောလိုက်တလဲဟုမေးလိုက်မိအစတော့ဘာမှပြန်မပြောပါဘူးအန်တီရဲ့နောက်တော့မှသူကတူတူကလေးပြောတယ်လူချင်းယုံနဲ့ရတာမဟုတ်ပါဘူးကွယ်တဲ့ခဏမြငြိမ်သက်နေထော်ပေါ်လီဒီပြတဲ့မောက်ဘက်သို့လှဲ့ကငေးရပြန်သူဘာပြန်လို့ဒီလဲထူးထူးခြားခြားနေရလျက်ဘော်လီယာနာကတပြင်းချလိုက်ပြီဘယ်လိုမဆိုသူ့မှာတယောက်တော့လူတာပဲတမိတိတယ်ရစီချင်ပါတယ်ဟုဆိုလိုက်တဲ့ဖြင့် အန်နီဘော်လီကသမီးဘယ်လိုလုပ်သိတလဲကွယ်ဟုမေးပြန်၏။နောက်တနေ့လဲတခါသူကပြန်ပြောတယ်လေ။တူတူကလေးပြောတာဗိမဲ့သမီးကြားရပါတယ်။သူပြောတာကရမယ်ဆိုရင်တဲ့။သူ့မှာရှိတဲ့တလောကလုံးကိုပုံပေးမှာပဲတဲ့။အိုးအန်နီဘော်လီဘာဖြစ်လို့လဲ။အန်နီဘော်လီဒီထိုင်ရမှခဗျာခရာထကဗြဟ္မောင်းစီတို့ထသွားသောကြောင့်ဖြစ်၏။ဘာမှမဖြစ်ပါဘူးသမီးလေးရဲ့။ ဟောဒီဖန်တော့ကိုနေအောင်ပြောင်းချိန်တာပါဟုပြန်ပြောလိုက်တော့အနီဘော်ဤမျက်နှာပြင်တစ်ခုလုံးမှာနေမြဲ၍နေလေ၏အားလုံးပဲကျွန်တော်ရဲ့ဖတ်ကြားမှုကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာနားဆင်အားပေးကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ